Nee, daar naar hen in de tong ga je zo zeggen, abonneer er ook, ik was daar de tong ga je zo zeggen. Dus allemaal laat je zo, dat je niet kan niet, dat je niet kan niet, dat je maar laat ze koe je dat je niet. Hij daar is ook ja, wel een nieuw nemen, laat je ja, mengen laat je maar zo naar de. Voor wat dan jullie maar dan een boodschap doen, ja, dat wordt een boodschap. Abai, kon dat ze niet. Wat is dat? Namo ကိရိဒာသမနောတောကြောင့်ဘာလံခေါနေပဒံတတိတပြကိန်းဒီလာကိန်းသမသာရာဓမ္မအခါဟိပုစိတာသူပါရင်ငါတို့ချွေးမှာစူလာသူပါဒါငါချွေးမှာလေဟဲ့လားငါချွေးမှာအချောအလဘာသူမင်းနေဩကာတတိကရောမင်းနေတာသူချွေးမှာလေ
อาชวินมาสลาตุบาดงชันติยตมนากูเวอาปยาทาเสียยะฮันเนี่ยกิริตาเบลุชุบอัจจิญญะกုံน่ะปิบาดิจิญญะล่ะเมียนะคุกขึ้นหลูเนี่ยด้ากว่าคุกขึ้นหลูเนี่ยเมยบาเมียฮะไอ้พุงเนี่ยพุงจี้ดล่ะฮะโยกะโกริยาเมนาเนี่ยตุดล่ะหลูตาไอ้เนี่ยซะล่ะล่ะไอ้หลูล่ะโหร้องอ่ะเบยซะเมียเนาะเบลุชุบอัจจิญญะกုံน่ะปิตุรกองไม่บาดะสมอัจจิญไม่ยอมบ่ตุรกองซะล่ะ ဘာမအင်းနေသူလူပုရုဇဏနဲ့မတူ꿰ပြရတဲ့အရာညတ်တော့အရာအပြမစရိယဓမ္မစရိယမြတ်တဲ့အကျင့်မြတ်တဲ့အလုပ်တွေကိုလုပ်နေတဲ့ပုဂ္ဂိုလ်သူတော်ကောင်းခေါ်တာမဟုတ်လားရှုပ်ချောတာခေါ်တာလားဘုံကြီးတာခေါ်တာလားရှုပ်ချောခြင်းရုပ်ရှင်မသားလို့လေမဟုတ်လားဘုံကြီးခြင်းနဲ့ဆိုလို့ရှိရင်အဲ့ဒါငွေကန်ခြင်းစီးပွားရေးလို့တစ်ထည့်သွားကြည့်ဘုံကြီးခြင်းဟိုတော့ကဓမ္မအိဒီယောက်ကျောင်းလာပြီးတော့
တော့မယ်ထင်မှာဆရာတော်ဖရာရတယ်ဆိုတပည့်တော်ကိုရင်ကြီးတပားလောက်ရဟန်းခံပြီလို့ရဟန်းတော်တပားလောက်ဆုံးပါဘူးဒါပေမဲ့တပည့်တော်ရဟန်းခံမှာကိုတော့စာကားလည်းတော်ရမယ်လို့ဆိုရုပ်ကားလည်းချောရမယ်လို့ဆိုအာဒါဆရာတော်ဘယ်ကမှကြီးရဟန်းခံမှုလာရုပ်ရှင်မင်းသားလာပြတော်လာလို့ကျိုးချောတာလို့ရှင်ရုပ်ရှင်မင်းသားသွားရဟန်းခံလို့ဆိုစာတော်တော့ကိုတော်တော်ရှိတယ်ရုပ်ချောတော့ကိုတော်တော်မသိဘူးလို့ပဲစာတော်တော့လူတော်ရရင်ရမှာပေါ့ဘယ်ရုပ်ချောတယ်ဘယ်ပြောနေမှာလို့နော်ညရုပ်ချောလို့လိုရင်းမှာမဟုတ်ဘူးနော်သူတော်ကောင်းမေးတာသူတော်ကောင်းဆိုတာဘာအတွက်ကောင်းတာသူတော်ကောင်းဆိုတာငွေပေါ်တာဘုံကြီးတာသူတော်နာမဟုတ်ဘူးရုပ်ချောတာသူတော်နာမဟုတ်ဘူးမြတ်သောအကျင့်အာသာရဂုံနဲ့ပြည့်စုံတာကိုသူတော်ကောင်းခေါ်တာသိလားဒါမှန်လူတို့ပြုနိုင်ခဲ့တဲ့အကျင့်နေနိုင်ခဲ့တဲ့နေရာမှာနေပြီးတော့အဲ့ဒါပြုနိုင်ခဲ့တဲ့အလောက်ကိုလောက်ပြီးတော့ကျင့်နိုင်ခဲ့တဲ့အကျင့်ကိုကျင့်ပြီးတော့သူတော်ကောင်းမယ်ဒါမှမရှိတော့လူတွေမေးတာသဘာဝကြတယ်ခုခေတ်လူတွေမေးတာသဘာဝမကြတော့ဘူးသူကလူလူတွေးတော့တာသိလားခက်ကလာဆုပ်လာကိရိတာဘယ်လိုရှိวะအကျင့်မြတ်ကုန်တဲ့ပြည့်စုံတယ်လေတွန်းတင်းသည်နေထိုရန်ဂေါရမနဲ့တပည့်တော်ကတော့ဘာလံအလွန်မဲအပြင်းအထန်ပတ္တန်တရီချင်းမွန်စကားတိတ်ပြောတော့ချင်းမွန်နဲ့တေတင့်စရာရန်ဂေါရမနဲ့တကွာတပည့်တော်ကရန်တို့သည်ဂိန်းသီလာဘယ်လိုထူးဘယ်လိုထူးတော်အလေးကုန်တဲ့ပြည့်စုံကြသည်နင်းအကျင့်အလေးသီလဘယ်လိုနေထိုင်တဲ့အလေးအထကောင်းတွေရှိကြသည်လေအော်ပြောနေတာဒါတော့ဘာဝနာကိုပြောနေတာသိလားအကျင့်ကုန်းတော့အလေးကုန်းဆိုတာကွဲသေးတယ်ဒါပြောနေအကျင့်ဆိုတာကိုကျင့်သီလကလို့အလေးထကြတော့ तू ကမခုဖျားဟုတ်တက်တာတော့ဘာလဲသိခါဘုံမဟုတ်ဘူးမို့လားဒါမှမဟုတ်သူတော်ကောင်းတွေကကျင့်ဝင်တမာပရိပတ်ကျင့်ဝင်တော့ကုသိုလ်ရာကြောင်းအကျင့်နေပြမလားဒါတွေကလည်းဖျားဟုတ်တက်တာတွေရှိပါတယ်သိခါဘုံမှာမပါတဲ့ဥစ္စာတွေတော့တခြားလုပ်တဲ့တခြားကုသိုလ်ရေးဆိုင်ရာလုပ်တဲ့လုပ်တယ်ပေါ့နော်အဲ့လိုမျိုးအလေးထားတယ်အလေးထားကောင်းကုန်းတွေဘာတွေရှိတယ်လဲကိန်းသမားဆိုတာဘယ်လိုထုတ်လင်ကိုကျင့်နဲ့ပြည့်စုံကြတယ်လဲကိုစိတာမေးရတော့တဲ့တန်ထိုးကြောင့်မင်းကအခါကြီးဖန်စကားအမှန်တိုင်းပြောကြပါစကားဘယ်လိုရှိတယ်အမှန်မဲ့ပြောပါပို့ပြီးတော့ကြွားပြီးတော့မပြောပါနဲ့ပြောတာဘယ်လိုမပြောအောင်ကြွားမပြောနဲ့နော်အချို့ကကိုကြီးညိုပြီဆိုလို့ရှိရင်ဟုတ်တာရောမဟုတ်တာရောကောင်းချက်ပြောနော်စူဘောအိပ်ပြမီးဘောလမ်းလျှောက်ဆိုတာမျိုးဖြစ်သွားဟုတ်တယ်ဗျာအဲ့ဒါမလားဟိုကတော်တော်ရဲ့သူတို့ချက်ပြတာကတော့ဟမ်ဇံမဲရနေသလိုလိုအကြအမြင်ပဲပေါက်နေသလိုလိုနတ်ကြီးများအလဲသွားနိုင်စရာအောင်ရှောက်ပြောတော့သူကဇူလာသူဘတာတရင်ကတော့ကြည့်ရမြတ်စွာဘုရားတပည့်တော်ကရန်တဲ့ဂုံကျေးသူကိုထင်ရှားဖော်ပြလိုတဲ့အတွက်ဇူလာသူဘတာကဥက္ကတတိတော်ကြီးကိုပြောဆိုလိုက်တော့ဒီကာရာလေးနဲ့အစစီပြီးဘုရားကုန်းတော်တူမှာပြောသွားတိုင်းနေရိယတန္တမာနတာတန္တဒေသခံထိတံဩခိတသက္ခုမိတာဘာနီတာရိတာတမနောမမအဲရောက်ခမတွင်ခောတထေကရောရောက်ခမတွင်ခောတထေကရောတဲ့တထေကရောသူရောက်ခမကြီးစားလိမ့်မရောက်ခမမိမ့်မဲ့သူလူလည်းတုံးတယ်ဒီကရောက်ခမပါပဲနော်ရောက်ခတိမဟုတ်ဘူးပေါ့အဲ့ဒါမှတ်တာမမကျွန်တော်မကြီးအာစရိယဆရာသခင်ကျေးဇူးရှင်ဖြစ်တော်မူကြသည်မြတ်စွာဘုရားနဲ့တကွာတပည့်သာဝကယဟန်တော်တို့သည်ဗန္ဒိန်တရာတထေကရောတို့ဤကိုဝရဆရာတကရုံးမြတ်ကဲ့သို့ဖောက်ပြလျက်ဘောချင်းအလင်းရမရှိပဂရိတည်ငြိမ်သောဣန္ဒြေနှင့်ပြည့်စုံတော်မူကြပေကုန်။တန်ဒိန်တရိဘာဣန္ဒြေပြည့်စုံတယ်လဲ။တည်ငြိမ်တဲ့ဣန္ဒြေနဲ့ပြည့်စုံကြတယ်။ဥပမာတော့ကိုတုံးလုံးကိုတော်ကြီးတွေပြောရတဲ့စကားတွေတိုင်းသောသုညံလို့နော်။လာရာစာရာတတလဘယုတ်ဒုက္ခလက်ဒိနခါရစားဒီဘောလန်ဒူးနာတော်ကြီးစားအောင်နာအဲ့ဒါမှဒီကညာတော့ကိုဝယ်နေတဲ့ကိုရောကြီးတွေပါတယ်မလားပါပါတယ်ပါပါတယ်ကွာစေနာ
Amalo ada. Semaru gua ni dia la. Saya ada kerana orang ni dia la mian madu bebu dia. Dan dah mana dah kita dah abu malay ini yang dah sesi dah muzak orang ini segala. Luar ini dah dah la. Kena gua ini dah ni dah la. Hansang ni dah la. Mana? Luar ini yang hansang ni dah la. Mahu aduin ezra dah na segala apa tu dah. Ini dah dah muzak ni. Oh, pada la. Dan dah ini dia. Dan dah mana dah. Tangan orang yang kau mian. ตั้งอาคงตั้งอาคงก็รู้ยังได้ด้วยสิ่งนั้นลงเลยสิจ้าเลยยังหาได้ทุกว่าพยายามหาได้ยังได้ดาวน์เนาะว่าอากูดูมันมุ่งชีพเนี่ยเบลล์เนาะโมจูบีลายเนี่ยดาวน์มาแมลงอุบยาเนี่ยนะเบลล์จับได้มั้งล่ะยังจับได้ตะขาโอ้อาดูมาอยู่มาเลยรอดได้มาพยายามมาเกาอยู่เกาอยู่จังอ๋อเนี่ยนี่นะไอ้นั่นมุ่งชีพเยอะเลยพยายามมาดิวนอนเลยนะนอนเลยลุ้นได้ด้วยพยายามมาดิล่ะ สามวันนั้นมันดีบุ๋มเราเหนื่อยนี่แหละกันมาโมเสนาเนี่ยสามวันเราไม่ได้เว้นเลยนะคงเยอะอย่างนี้ปกติเลยไปมาดีเดี๋ยวหน้าทุกอย่างเดี๋ยวหน้าทุกจันทร์ดูเสียมีสวาเป็นวันตะเบิดตาวกาจันทร์เราดูอีกระดังบัดดงสบายจ้าชิมยันเจนดีละก้าวตัวร้ายอยู่ที่ดังช่วยซะส่งยี่จัดดีเจนดีละก้าวช่วยซะส่งยี่จัดดีช่วยเราส่งดีไปเลยจ้า ส่งงานตัวอะไรพี่เอ็นดีบาร์สุกี้ตัวอะไรพี่เบี้ยยังต่างอาเซียนยังได้เอ็นดีซีอะไรจะได้อะไรชีสตรงยี่อะไรอะไรไม่ใช่เดี๋ยวนี้อะไรผมอยู่นะสลับผู้จัดเอาส่งงานตัวอะไรสลับตัดแต่ฟังกูแต่ฟังพี่ผมอยู่นะผมจะมาไม่ใช่กันลีตัวละกันลีตัวละดีลูกเองนั่นนะผมยังดูตลาดเท่านี้แต่ดีจีลาไปดีเจนอร์ดูเสียมีสวาเป็นอะไรไปตัวก็ยังนอนอยู่โอเคได้สักคนทั้งหมดแบบยังไม่รู้จะยังจีสุจัดไปใช่ตัวมีหลอดสีรวมมุจจากงี้ อะไรอันนี้เนี่ยด้วยจะลาจะได้ค่ะดูเรื่องตามยาวเลยบ้างยังสิกระซาบีเราไม่จีจ้าบูถ้าทั้งหมดเรื่องนี้เราไม่จีบได้ไม่ได้ยังได้เดี๋ยวมีด้าบ้านเนี่ยเชิงกาลาท่านอะไรกันเนี่ยได้เช่นเดียวกันเราก็พิจารณาเรื่องนี้เรื่องเดียวเราก็พิจารณาได้แต่ฟังบอมพิจารณาไม่ใช่หรอเนี่ยเรื่องนี้เรื่องนี้ไม่ได้เรื่องนี้ไม่ได้ยาแต่การที่ชอบพิจารณามามาทำไมนะจันทร์เสียงเนี่ยชอบเป็นเรื่องดาวกันเลยดาวที่จะถูกดูสูดงจริงๆว่าคนเนี่ยพิจารณาไม
ကိုညင်သာဒါစိတ်ညင်သာဒါဒါရုပ်ရှင်မှာဒါတော့ကာယကမ္မန်သူစီနေတဲ့ဝါစာကမ္မအနာဝိလမနောကမ္မသူဝိတုဒ္ဒံဒါရိဒါတမနာမမအေးရောက်ခမတွေ့ဟောတရိကတော့နေတဲ့ကျွန်တော်မိုက်စရာမြတ်စွာဘုရားနဲ့တော့တပည့်သားဝကတယ်ကာယကမ္မကိုပြင်းပြုပံကာယကမ္မဆိုတဲ့သူစီအကုသို့အညစ်အပြစ်မတွဲစင်ကြတဲ့ရှင်ပါတယ်ကာယကံလည်းအကုသို့မတွဲဘူးဒါရဟန္တာတည်းပြောတာဗျာပုရုဇဉ်ရတာမဟုတ်ဘူးလားပုရု
ကိုမျိုးညစ်စွာနောက်ကျွတ်မှုကြပါကတိကြည်လင်လာပြီမနောက်ကမ်းမှာဆက်ပြန်ကြံပြန်မနောက်ကလည်းပဲဒါကာကဝစီကမနောက်ကကံသုံးပါလုံးဘာဖြစ်တယ်လဲအကုသို့မရှိပဲနဲ့စင်ကြပါတယ်တဝိတ္တရဒုစရမူလေအညစ်ကြီးတို့မှလည်းကင်းဝေးပါတယ်ဒုစရဆဲပါလည်းပဲဘာဖြစ်တယ်မရှိကြဘူးဒုစရဆဲပါတိရမလားသိမိသားနော်မမသမနာကျွန်တော်မရှိရမြတ်စွာဘုရားတပည့်သားကရဟန်းတော်တို့ဒါရိတာတဲ့လို့ရှိပါတယ်ဂျင်းညိုဘ
sura nyinda de dajura no duriya kara ka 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 ya duzya wasi duzya mano duzya duzya se ba so pyo twa da hla tadiya ara wimala tin kha mouda ba touda andara ba yida pouna toure yi dhamme yi tarida tamana ma ma ara yan na ya khon go pyo ma so ko lo pyo da ba pyo da la pyo da bu la pa nga go no ko ba la mo pyo da bu anna ma ya hla di ma sura du ba ra pyo na yan ta nga ya khon เอ้ยยอมมาตึงว่าตะเถิกก็รอเตจนมัยเสียอเมสวาเป็นยันตางาเนี่ยตินค่หมုတ်ตาบาขยุตินเนี่ยปะแลซวยตุขยุตินปะแลซวยขยุตินสระမျိုးล่ะขยุขยุหมုတ်ตาหมုတ်ตาอุษาผู้ซันน่ะอ๋อปุ่นหน้านี่ไกลน่ะพวกเราไปๆไปๆเนี่ยเอาตะขาตรงเนี่ยมุล่ะเอาเลยซิดิเราจุยขยุบดิเปียงไล่ผู้ซันเสียเปียงปะแลเด้ปะแลอดีนะละบะ11
संजय तो ना दिखा दे या बाद दिखा दिला दिखा तुम्हारी दिखा बिना दिखा दिला तुम्हारी बिना जरा ना दिखा दूँगा वो ना वो नहीं करना बिजो ना मुझे मामा दम ना चलो माय सीधा मेरा साफ़ नहीं दबा दबा कर रही है डाली जाता हूँ तो उसी का जिन्हों का जिनको ने बिजो ना मुझे आगो ये सो बिजो जो ले जा के डाले को बिजो ने वो लोग जिन ले हम है ना ना सोम बिजो चले तुम ना सोम बिजो ले मत जिन ले तो ना सोम का रहा बारह जरा खाना का रहा बिजो रहा दुखे ना ओ ना डो लोग यो दुखे ना बिजा ओ ना डो आगाम बा दुखा दुखे तो डाली रहा तुम ना मामा ऐ ओगा मियो वो तो ठीक रहो अजो बोए ची जो कमा जी रे जो कमा दो दो अपमोटे लोगे लोगा ची दो लुबां तो के ना बजोगा नंबर दिन मियो जुगा तो कुछ होगा नट्टा जा सुबां पहले चंदा जिन जा बजोगा नंबर दिन ये कंडे ये पीछे मारा ले चंदा नहीं ने मेरे लुबां जा जा बिजल मत आ जा लुबे जा जीवा बोझ रा ना अचानक बाल นับเวลาปยอกะตัมปัตติโลขอละลงลาจูอะทมุเลโหลเด้เปียบะลากุตุกันเนี่ยสิเนี่ยบ่ามันไม่เล่นบ่ามันสิหลุงมาอะผิดมาเนาะลงมาซ่าอ่ะมาทีบะเฮาเด้มะล่ะลงมาซ่าอ่ะมะล่ะพ่อนี่โลบะละหลุพ่อนี่จะจ้องถ่ายเนี่ยลาหลุเด้บาแล้วเป็นญัดเด้โลอยู่ซ่าถ่าโลติล่ะอืมญัดเด้กะหงนาไม่สิผู้สนน่ะดาไม่รู้มอง อนัตตมันตะกงทูตะลุลุตัจวะเวดุขเณนาบิปะโยคะเวปัตติมิมิจุกะอะกุตุกันณัตตันตะอะจองสุบ้องผันเลผันเลเส้นยะจิงจองกาอนัตตออกจาณอกจาสิกะน้วนญูงงเลโยณีดะเปอีลောกะลุเรหาปะโยคะตัมปัตติโลลาจุกะอะรหมุยะไตกะกันเลก้องเกราเยจองมุโลจีวาโตดะตะอะคาอนัตตาอนัตโตบาผิดตาอองซินมานะเรตึกจีจาชานายมานาจี มาบาเว้ญาเว้ตะเหมี่ยวบ่ทิ่มมันนี่ลุเตจะเดมันญาดอเรลูวาเลญาอะผ่ไม่ลุจังอะดาမျိုးลูกันตะเกเราะปโยคะวิปัตติหานาโกอาธมุปัจสิโลเว้ဖြစ်ဖြစ်อะเตอากุตุกันสิโลเว้ဖြစ်ဖြစ်ซินเยแก่ไปซินเนาะออกจาออกจาสึกกาญูนวนบ่ပြောไม่ရှင်ဖြစ်จาญะนาญูงเลยပြီးတော့နေจา ဒီကျွန်တော်မရစေရမြတ်စွာဘုရားတပည့်တော်ကဒီကအလားချမ်းသာလို့ပဲဖြစ်ဖြစ်ဆင်းရဲလို့ပဲဖြစ်ဖြစ်ဘုံကြီးလို့ဖြစ်ဖြစ်မကြီးလို့ပဲဖြစ်ဖြစ်စိတ်ဖောက်ပြန်မှုမရှိကြဘူးဒါပဲလားနော်ဒါကတော့အဲ့ဒီကုန်ရှိရတယ်ဒါဒီကုန်ခေါ်တယ်မတုံလို့ဘုံကြီးဘုံကကြီးမလို့လဲမာနမရှိဘူးဘုံကနဲ့ပါမွဲချာနေလို့လဲဘာမှဆင်းရဲကိုဆင်းရဲမဖြစ်ဘူးဘုံကြီးတာမကြီးတာဘူးပြော สุลาตุบาราชวยมาเลยมาอิตุสัยตะกงเจตุรณีจะเอามาตะเถกะรอจีก็เปล่าอ่ะอมลีตินุเสียญาติสวาเปิระเปตตาวะกะโดงาโดอะแลปะจิงกะซ้อนไหนมาละงาชวยมาเยงาโดแลพูจิมาเดซ้อนไหนมาเดดาติเสียญาณเนโหมเนียนเอาซินปิลุบไปรอก้าวมาบีวงคันมิดอะล่ะญาติสวาพะยามุตะญาติตางะรอจีซอซออะลูรานะซินมาเปตตามาทากะโดตะเซรงจ้องไลดอปะกะญัตนามูเปอะราง ဒီကျင်းကားပါနဲ့ရှိခိုးအရန်ကုန်ချင်းတမတော်မှုတာကုန်ချင်းဖြစ်တော်မူသောမြတ်စွာဘုရားကိုအောင်းမေဆင်ញင်ပြီးတော့အဲ့ဒါဘောနာကြီးတော်မြတ်စွာဘုရားဘုရားလမ်းပင့်တာဘုရားနဲ့လမ်းပင့်တာအုတ်ခအမျိုးဝါနဲ့လမ်းပင့်တာဗျဘာလို့ဒီကအုတ်ခအမျိုးနဲ့ဘာလို့ဒီကအဝေးကြီးယူဇနာ130ဝေးကြီးတယ်ယူဇနာဘယ်လောက်ဝေးလဲ130ယူဇနာကိုဆယ်မှန်လို့နဲ့ဆိုတော့မိုင်မောင်းထောင်း200လောက်ဝေးတယ်အဲ့
တ်တယ်ဒီအဲ့ရဖျားပင်းတော့မှသူစားနေမလို့လားဖျားပင်းတော့ဖျားစီရဘက်ကိုအမြင်ဆုံးပြတ်တက်ပေါ်တက်ပြီးတော့မင်းတို့ကြဘယ်တက်ပြင်မှာအင်ဖောင်းအင်ဖောင်းမွတ်တက်ပြင်မှာပြုတ်ကြမှာအင်ဖောင်းမွတ်တက်ရင်လို့ဒါမင်းတို့အသေးကြသလားဟမ်အင်ဖောင်းမွတ်သေးကြသလားဟမ်တက်လို့ရလားရတယ်မနေ့ကုတ်ကပ်ရခါတော့ပစုခေါင်းကြိုက်တက်ဟိုမှာတော့ပြတ်တက်အဆင်အဆင်အားလောက်ထားတာဆိုတော့အမြင့်ဆုံးအထက်ဖျားကန်းတာမျိုးပေါ့နော်အာတက်ပြီးတော့သူကဖျားစီရဘက်ကိုရှစ်ခိုးဖျားကုန်းကိုအောင်းမေးပြီဘုန်းတော်ဣဒ္ဓမြတ်စွာဘုရားဘုနာကကောင်းမှုကုသိုလ်တော်ကမြတ်စွာဘုရားမှုရတန်ဃာတော်များကိုပင့်ဖိတ်ပါတယ်လူနဲ့တို့ဆရာမြတ်စွာဘုရားတင်ယခုဆယ်လို့လိုက်တော့မြတ်လေးပန်းအမှတ်ပြင်တပြည့်တော်မှာသုလသုဘရာပင့်ဖိတ်တော်ကြောင့်ကောင်းစွာပြည့်တော်မူပါစေသတည်းတော့ထိတ်ထန်ပြီးတော့မူလီပါရှစ်ဆုပ်ကိုကောင်းငင်ကိုပြည့်လွှင့်လိုက်လူလေးပန်းတွေဟာကောင်းကင်ခကြီးနဲ့လက်ပြာလေးများပြန်တယ်လို့တခါတယ်နော်မိုင်ပေါင်း1200လောက်ဝေးတဲ့အရက်ကိုပြန်ပြီးတော့သွားကြတယ်ဘယ်လိုသွားလဲမြတ်စွာဘုရားကြီးကဇေရုံအကြောင်းတဲ့ထက်ကိုရောက်သွားတယ်
အဲ့ဒါလေးပါလည်းမတရားဟောနေတဲ့မြတ်စွာဘုရားရှင်အထမပန်းမျက်နှာကျဖြစ်ပြီးတော့ရက်တည်ပြီးတော့လာကြ။အော်။ပန်းတွေပြန်လာကြ။အတောင်ပေါက်လာ။ဖတ်ပြန်လာ။ပန်းတွေတောင်ပေါက်သွား။မင်းစွန်လို့အဲ့လာရောက်တယ်လား။မိုင်းထောင်းနေရလောက်ဝေးတဲ့ရက်ကိုပန်းတွေပြန်သွားတာ။တရားတရားပဲကွာနော်။တို့ခဏမလာတဲ့တတိယတရားစကားနာကြပြီးတော့နတ်ဘာကောင်းမှုကုသိုလ်လုံးကဘုန်းတော်ကြီးတော်မြတ်စွာဘုရား။တပြည့်တော်ဆုံးပြင်ပါတယ်ဖေယမနတ်ဖန်ကဆုံးစာကြွတော်မူဖေယဟဲ့တကားတည်းမနတ်ဖန်ကငါဆုံးပြင်ပြီးပြီငါဆုံးလက်ခံပြီးပြီပေါ့တို့ကနာရမင်းတည်းကဘုန်းတော်ကြီးတော်မြတ်စွာဘုရားဒီတရားမှာတပြည့်တော်အရင်ဦးဆုံးလာလျှောက်တာဘယ်သူမျက်ရှိကလာလျှောက်သွားတာရှိတယ်လဲရှိတယ်လားဟမ်အမို့လူတွေမြင်လို့လားတရားဝဲတဲ့ဘယ်သူထားလျှောက်တာမြင်လိုက်တယ်ဘယ်သူမှထားမလျှောက်ဘူးတပြည့်တော်အရင်ဆုံးလာလျှောက်တာပါဘယ်သူမှလည်းမရှိပါဘူးဘုသူဆောင်ကိုဖရာလက်ခံလိုက်ပါလေ။တကားတည်းငါဖရာကိုသုလသုပ္ပတာပင့်ထားတယ်။ဘူးအံ့ဩပါတယ်ဗျာ။သူသမီးအဟုံးမှာယူဇနာဘလောက်လဲ။120ဝေးတဲ့အောက်ကမြို့မှာရှိတာမလား။အဝေးကြီးနော်။ခုနကြီးကမြတ်စွာဘုရားတပည့်တော်သမီးသုလသုပ္ပတာဆိုတာသာဝတိယနဲ့အလွန်မတန်ဝေးတဲ့ယူဇနာ120အထက်မှာအောက်ကမြို့မှာနေထိုင်တာမဟုတ်ပါလား။အေးအေးဟုတ်ပဲတဲ့။တတိတဲ့။သူတော်ကောင်းနေဟာယူဇနာခရီးဝေးချရာအရင်ကနေကြတယ်ငါဖရာထံပေါ်မှာရောက်နေရတယ်လို့ဘုရားကောင်းဆိုတာဖယားနဲ့အဝေးကြီးနေပြီမဲ့လို့ဖယားနဲ့ဘာဖြစ်နေလဲနီးတယ်သူလူယုံပါတယ်ကတော့ဖယားနဲ့နီးနေပြီမဲ့လို့ဖယားနဲ့ဝေးနေကြဖယားရဲ့ကုံကျေးဇူးကိုမသိကြလောကမှာလောကဥပမာပြောရင်မိဘစကားနားထောင်နေသားသမီးတွေကမိဘနဲ့ဝေးပြီမဲ့လို့မိဘနဲ့အနေနီးရလို့ပြောလို့ရမိဘနာမှာနေပြီမဲ့မိဘစကားနားမထောင်သူတို့လို့ရှင်အလုပ်နေကြမယ်ဆိုရင်တော့မိဘနဲ့ဝေးနေကြလူချင်းစာနေမစိသဘောတိုင်းမတိုက်ဆိုင်မှုမရှိကြဘူးမလားဝင်ရအခုလည်းအဲ့ဒီတိုင်းပဲနော်မြတ်စွာဘုရားတရားတော်ကိုနားယူသဘောကျရင်ဘုရားနဲ့တရားနဲ့နေတဲ့ပုံစံတွေကဘုရားနဲ့နေတာဒါတရားမြင်ရင်ဘုရားမြင်တယ်လို့ပြောတာဒါဘဒီကရဏဒုရေသန်တော်ပကတိနိဟိမွန်တော်ဘပပတော်အတန္တတနာတိတတိရတ္တံခိတ္တာယထာတရာဂါပရိဇေရဝံအကြောင်းထားရကအနာရမိတ်တထေးစီသန်တော်အဓိကာရအဓိကယပုံညကောင်းမှုကုသိုလ်အရှင်စိတ်နှလုံးဖြူးလွင်းသည့်သူတော်စင်တို့သည်ဒူရေခရီးယူသနာဝိချာရရနဲ့ထိတားပြီးတီးကုန်တော်လေဟိမောင်တော်ပပတော်ဝဟိမောနာတောင်ကြီးကဲ့သို့ပကားတင်နေဖရာရှင်တို့ညာဝဝဲဌာနနီးကဲ့ရက်ဒီလာကြလက်ဒီဒီအလာထင်စားပေကုန်ဣပြောရင်ကကိုယ်စကားမပြုကြတဲ့စင်နှလုံးဖြူလင်းဖရာရဲ့တပည့်သူတော်စင်သူတော်ကောင်းတွေဟာခရီးအဝေးကြီးမှာနေကြပြီမဲ့လို့တောင်ကြီးတလုံးဖရာနာရောက်လာတယ်လို့ပဲဖရာနာဘာလို့ဘာဖြစ်တယ်လဲနီးတယ်တိတိမောမောလေးဖရာနာကလည်းသိမထင်ကြဘူးလေပဲစိတ်လေးဖရာနာကလည်းသိတာပါမသိရမလား။ဟောအကြီးဆိုတော့ငါနာတောင်ကြီးရောက်နေတာပဲ။ဟုတ်လား။သိတာတယ်မလား။ကြီးတဲ့ဝတ္ထုကနိနာရောင်ပိုးသိတာတယ်လေ။နိလာလေးပိုးသိတာနိလာလေးပိုးသိတာလေမလား။တောင်နေပါတယ်မင်းတို့တောင်ပေါ်ပါရတက်တခါကြည့်ကြည့်ပါလား။နော်။တတိမောင်ဝါတဲ့ကိုနာကနာတတိမထောင်တောင်ကြီးကိုနာတဖြည်းဖြည်းနိလာလာကြတော့သိတာလေ။အဲ့လိုပဲတဲ့ဟိမောနာတောင်ကြီးအနည်းရောက်လာတယ်အင်မတန်မှာထင်ရှားပါတယ်။အာတန်တော့ယဟန်နဲ့လူမိုက်တော့သူတို့တင်။ယဟန်ပဲဖြစ်ဖြစ်လူပဲဖြစ်မိုက်တဲ့ပုံကိုယ်တွေ။ဘုရားစကားမယိုးသေးမလိုက်နာတဲ့ပုံကိုယ်တွေ။အဲ့ဒါငါဘုရားတန်ကချင်းကအနည်းရမှထိတာပြီးတီကုံတော်လဲပဲငါဘုရားနာနေကြရတဲ့တန်းကောင်လကွယ်တော့အုပ်လဲနဲ့ရှင့်နယ်တိုင်တဲ့ဖုံးလွှမ်းခဲ့ပဲအမိုက်အပြားအင်္ဂါလေးပါးရှိသောညက်နိုင်အမိုက်မောအင်္ဂါလေးပါးရှိသောညက်မှာခိတ်တာပြစ်လွင့်အကုံတော်ကြီးသရယထာမြားလိုပဲနော်ညအမိုက်မောနဲ့မှပြစ်လိုက်ရတာမြားညက်နာရတဲ့မဖို့ကြရင်ပြုပန်ခဲ့သည့်ရှေးဥပရှေးကဥပလည်းကြလွန်ခေါင်းပါတယ်ဘုရားရှင်တို့ညာပါဘူးစိုးစင်များမထင်ကြဘူးဘုရားညာနဲ့မှာဘာမှမထင်ဘူးတချို့ကပြောတယ်ဘုရားပွင့်တော့ကွာဟုတ်လားငါတို့ဘုရားကတရားဟောတော့လာပြတယ်ငါတို့အကြောင်းတွေမပါဘူးဘာလို့လဲဆိုအဲ့လိုပြောတယ်တခါတည်းပြောတာကြားဘူးကြားဘူးတော့တူပြောတာအဲ့လိုပြောဟာဖရာကလူတိုင်းပြောတာမဟုတ်ဘူးဟာလောကမှာလူတွေဥပမာအဖြစ်တရက်ချမ်းတို့လိမ္မော်ချမ်းတို့ပြောနေတာစကားတွေရှိတယ်တရက်ချမ်းတို့ပြောလိုက်ရင်ခေါ်ရမလားဒါတရက်ချမ်းကြီးတို့ဒါကတော့တရက်ပင်ကြီးရှိတာဟုတ်လို့မျက်တွေမရှိဘူးလားရေပြွက်လို့တော့မရလို့လားထင်ရှားတဲ့ဥစ္စာကိုပြောတာလေညစွာဖရာရဲ့ညံတော်မှာလည်းအဲ့လိုပဲလေမထင်ရှားတဲ့ဥစ္စာတွေညံနေမှာမထင်ဘူးထင်ရှားတဲ့ဥစ္စာတွေဆိုတာတရားရနိုင်တဲ့ပုံကိုယ်တွေသူတော်ကောင်းနေတယ်ကောင်းတဲ့အကျင့်ကောင်းတဲ့ပြည့်စုံကြတဲ့ပုံကိုယ်တွေကဘုရားညံတော်မှာထင်တာ။ဘုနာလင်းကြည့်တယ်။မာကရုဏာသမားမင်းကကြည့်တယ်ဆိုလူတိုင်းထင်တာမဟုတ်ဘူးကွာ
ကဲနိုင်မဲ့ပုဂ္ဂိုလ်တွေမဘုံနိဗ္ဗာန်ရောက်နိုင်တဲ့ပုဂ္ဂိုလ်တွေကိုကျမ်းကမြင်တော်မူဒုက္ခရောက်တဲ့သရဝတိုင်းကဲတို့မရောက်တော့ငရဲကြနေတဲ့ပုဂ္ဂိုလ်တွေကဲမရောက်ဘူးအများကြီးရှိတယ်ဟုတ်တယ်မလားဇာမလမြတ်စွာဘုရားဆုလသုပါဒရဲ့ဖွေသားတဲ့ကိုလက်ခံပြီးတော့ဝိသေကျုံနတ်သားကိုအမောင်ဝိသေကျုံအထွတ်တတ်သောပြတ်တတ်900ဖန်ဆင်ဒီမှာဖရရဲ့ driver driver မဟုတ်ဘူးဗာလဲဘယ်လိုပြောမလဲကွာဟုတ်ကဲ့အဲလောက်ကြီးခွန်ကြီးလာပင်နမငါဖရမွေးသားရဟန်းတန်ခါကိုဥက္ကာမျိုးကိုမောင်းနှင်ပင့်ဆောင်ရမယ်အမောင်းပင့်ဆောင်ရမယ်ဆိုပြီးဆိုတော့နမအထွတ်တရသောပြတ်တတ်900ဖန်ဆင်ဇေရုံကျောင်းလိုက်တော့တခါမှလာပြီးတော့ချတာအခုခေတ်ဆိုကား900စီမံထားတယ်လို့စီမံထားတယ်ဟုတ်လားဖရရဲ့တန်ခါကြီးကြောက်ဝင်လက်စားပြတော့လက်ရွေးစင်ရဟန်း900နောက်ပါခေါ်ပြီးတော့ရဟန်းအချမ်းရရဟန်း900မိနစ်တော့ဝိသေယနတ်သားဖန်ဆင်ပြတော့ပြတ်တတ်900မှာအပြည့်ပြည့်စီဥက္ကာမျိုးကောင်းလို့ရှိနေကြွဩဃာတရလဆိုင်ရာပြည်ထောင်ကချွေးမလိမ္မာဆူလာသူပါလာကပေးရသည့်နေ့အတိုင်းသူတို့ကနားမလဲဘူးလေဘုရားတဏ္ဍာကလည်းပူဇော်မှုတာမဟုတ်ပေးရတယ်ရှင်။မြတ်စွာဘုရားကြားလာတော့မှလမ်းကိုမြှောက်မှန်းကြည့်ရှုကြည့်စွာဘုန်းအပ်တဲ့အင်းတဲ့ကြီးမြတ်စွာဘုရားကြားလာတော့မှမြင်လာလုံးမနာကြည်ညိုပန်းနန္ဒာရည်နဲ့ပူဇော်တက္ကရာမှုပြုဆိုင်ရာပြည်ထောင်ကမြတ်စွာဘုရားခရီးကိုကြိုးစိုးလက်ခံကြည့်စွာသာအလူဒါနာပြည့်လို့မနာအဖမ်းမှန်းပြိပိခွန်ရဘလအလူဒါနာကိုဆက်တိုင်းဆက်တိုင်းပြုလို့မြတ်စွာဘုရားဒီဩဃာတရတပ်ပါရဖြစ်မြတရားတွေကိုဆင်းရဲဟောကြားဩဃာတရဒနိမောနာစာပြုတော်တာရှစ်တောင်းတရားတော်တွေတစ္ဆာလေးပါတရားကြည့်မြင်ကျွတ်တန်းဝင်ကြပါတယ်တဲ့မြတ်စွာဘုရားကသီလသုပါဒာချင်းမြောက်တော်မူကြချစ်သားသည့်ဤဩဃာမြို့မှာပင်နေရမည်ဟုမိန့်တော်မူအရှင်နုဒရာမထေရဩဃာမြို့မှာထားခဲ့ပါတယ်ဩဃာမြို့မှာကျောင်းထိုင်ယဟန်နေလည်းဘယ်သူနေခဲ့အရှင်နုဒရာရေနေခဲ့တာရှင်နုဒရာကဒိဗသကုဣဒရေရမို့လားယဟန်ရှင်မြတ်ကြီးတို့ကကျောင်းထိုင်နေလည်းဘုရားထားခဲ့တာဩဃာမြို့သူမြို့သားတွေကိုချင်းမြောက်ဖို့ရန်ထိုကြားစားဩဃာမြည်တယ်ရဏသုံးပါးကြီးညိုတန်ခါးတွေရောက်သွားပြီဆိုတော့ဟုတ်လားငါကတန်ခါးမရှိဘူးမလားငါကတော့မရှိတဲ့ခါတော့ရဏသုံးပါးဆိုတော့လည်းမကြဘူးရဟန်းတန်ခါးဆိုတော့လည်းမမြင်ဘူးမမြင်ဘူးတော့ဒီအဝတ်မဝတ်တဲ့အဆစ်လက်ကတက်ကရုံးတွေကိုဝယ်နေကြတာသူတို့ကအားရစလာသူပါတာဆက်တာလေပါမကတော့ရေဘူးသူတို့မြို့မှာလာထုံးစံမယ်လေတို့ဘုရားတော်သနာမထုံးရခင်မြမပြည်ပကံခက်ကလို့ပေါ့အဲ့ကိစ္စတွေထုံးစံမလားမင်းတို့ကြောက်ဘူးပါကြောက်ဘူးတယ်မလားအဲဘယ်လိုလုပ်မလဲအဲ့လားမျိုးဟမ်သူတို့အရင်ဖုံးပွေးတာလေကထားပါလေကွာလွဲမှားတဲ့အယူဆတွေပေါ့နော်အဲ့လိုပဲသူတို့စီမှာအဲ့ဒါကြီးတွေကိုဝယ်တာထုံးစံမလဲတန်ဃာတွေမရှိတဲ့အချိန်ဆိုတော့နော်အဲ့ဒါရဟန်းတန်ဃာတို့ကြောက်သွားတာအဲ့ဒါဥက္ကမျိုးစုမျိုးသားတွေအမြင်တွေပြောင်းပြီးတာအယူဆတွေမှန်းသွားကြဒါလည်းတန်ဃာရှိမှာကိုကြာတော့တန်ဃာမရှိတဲ့ခါကျရင်ပြတဲ့နေတန်ဃာရှိပြီးသားနေလဲတန်ဃာမရှိတော့တဲ့ခါမိစ္ဆာတတိဖြစ်ကုန်ကြတာဒီပုံကြီးဖရားဘောတောင်းတက်ပြီးဗလီဆောက်ထားတာကြည့်ပြီးတော့ကွာနော်အဲ့ဒါဟုတ်တယ်မလားဒီဗုဒ္ဓအဲတန်ခါရှိတဲ့ရှင်သာသနာထွန်ကားတာပဲတန်ခါမရှိတဲ့ရှင်ကွယ်သွားတာကိုစီဝါရေးစီဝါရေးဘုံကြီးငဲ့နေတဲ့တန်ခါတွေသာသနာပြုလုပ်ငါအဲ့ဒါဘာလို့ရှိလို့ဆရာသာသနာတော်မျက်နာတော်ကိုကြည့်ရမြတ်စွာဘုရားတာဝတိပြင်ဇေရုံရှုကျောင်းတော်မှာမွေးနေနေတဲ့အချိန်နောက်လည်းဝတ္ထုတစ်ခုရှိမရဏသာဘုံနာရကတဏှာရဇာတိတော့ကိုဆိုင်တဲ့ဒေသနာကိုမြတ်စွာဘုရားဟောပွင့်ရအကြောင်းဖန်လာခဲ့ပါဘာဝတိပြည်သားမိစ္ဆာတွေယူတဲ့ပုံနာကြီးတယောက်ရှိတယ်အစီရာဝတိမျက်နှာမှာသူကလဲလဲထွန်းတာလဲခွက်တုတ်တင်ရှင်းနေတယ်ဒါသူကဘာခြုံတွေပါခုတ်မြေတွေပါတိုက်ရှင်းတော့မြေတက်မှတ်ချက်တွေမရှိရလားမြေတွေခုတ်ကိုတော့ရှင်းခုတ်လို့ကြမြေရှင်းမြတ်စွာဘုရားလဲအဲ့ဒါအဲ့ပုံနာကြီးစီတပါဟာဘုန်းနာဘာလို့နေတာတုံးกว่าဟာအရှင်ဃောရမကျုပ်ခြုံတူးနေတာခြုံခုံနေတာဘာလို့မလို့လဲဆိုင်မလို့ဗောအရှင်ဃောရမရဲ့ဘုရားလာတာကျုံးမဲမဟုတ်ဘူးသိလားဇင်းနီအောင်လို့ဘုရားလာတာခဏနာတော့ဇင်းနီရယ်လေဟုတ်တယ်မလားလူဝိဒါဓမ္မအမေငါကြောက်ပြီးတော့ပုံးနေမှာလားငါခဏနာလာတော့ဇင်းနီပါလားဟုတ်တယ်လို့လားမဟုတ်ပါဘူးငါလာလာလာမသိဘူးတော့ဘယ်ကောင်လို့ပုံးနေမှာဝိဒါဓဝိဒါဓကုသရတာငါမတွေ့ရသေးတော့ပုံးနေသူတို့ကတွေ့ဝယ်အကြောင်းမရှိဘူးလေမင်းကတော့တော့ဒီနေ့ကတည်းကငါသိနေတယ်ငါကြောင့်လာတယ်ဒီနေ့ရောခဏနဲ့လာအဲရောဒီကောင်ကငါစီပြန်လာဘုကောင်လည်းလာလို့ရပါတယ်သူတို့မလာလို့အကောင်လည်းရပါခါမနေဟုတ်တယ်အကောင်လည်းရပလန်ချောင်းလို့ဆိုတာတော်ပြီတော်ပြီတော်ဒီမှာဖျားသွားတယ်နော်ငါတပည့်တွေကမိစ္ဆာတွေတည်းမဟုတ်ပါဘူးဒီမှာမိစ္ဆာတွေပုံနာကြီးဖျားသွားတယ်ဘာဖြစ်လို့ရင်းနှီးအောင်လို့သိလားရင်းနှီးလိုက်စကားပါလက်ဝင်တယ်လေမင်းနေစိုင်းနေတော့တစိုင်းကုန်တော့မိစ္ဆာတွေအဲ့ဒါဖရားသွားတယ်ဖရားအဲ့နာလမ်းဆောင်ရင်ကြွားပါတော်တယ်ဘွာမြေကန်တပည့်လမ်းဆောင်ရင်ဖရားသွားမိစ္ဆာတွေရဲ့ယူရှိတဲ့ပုံစံကတော့လည်းမကတော့ဘူးဖရားကပဲအရင်စ
sang ada mungkin juga pergi aja insa juga, ramai pergi aja insa juga. Orang ini baru ni deh, ah, jauh bangkok ni lah, Chengdu ni lah, Misio, Misio lah. Mana pun, nampak ni lah insa juga. Ah, ha, bukan aku baru pergi nado, mana lehoh ni lah, boh, asing orang mai, jauh di mana. Ah, oh, Chong, kau mana dekwa, tadi dia ni aja. Tengah siapa tau? Dah nak kalah. Baru ni dah lupa macam apa. Bukan kami balon ni dah rong. Kami ni biujian ni dah ba, no. Sabiu bau ni muda sahna. Ia cukup biujian ni dah ba. Ada macam apa? Nampak ni lah. Bukan ini ni ada biujian. Apa ni balon mana? Ah, biujian ni dah bau ni ni balon ni. Balon ni balon ni balon ni pekan ada tuan. Baru ni macam apa? Jinju dah rong. Oh, asing orang mah ngaku di ni ya. Lesa biar dosen ni asing asa biar lani dah. Tahu loga mah kunci kala, nama jiri apaku, nama jiri mana terus ada ni, mana, tapi pada dia cakap ni ada, tahu jiri apaku, ngaji kena kena lana, tahu lara kuraji, ala cuala, lesen ni saya cakap saya mana boleh main lana ni, di kau zaman ni agaknya jaga mesuji, ngaji zaman jaga lu sen, asyik orang mah jigo, alu mah, soli tenar alu, kau mah, betul dua nak, yuda, yuda dua lah. Dua dah boh, no. Dua dah ramen. Labi lah, gua ramen. Jangan kena dah. Mana mana dua. So kalau ramen baru lagi lah. Ah, uang ni tu. Ia jadi dah. Iya. Eh, orang as le awin no balu umur ni. Siapa ni? Le awin balu mah. Sunter ni lau ke umur, asing korang maju. Jangan orang macam itu, dua juta sahaja macam ni, nampak ni dah bu, tuin. Tapi nampak ni macam apa lah? Asing orang macam jauh sekali, lembang sih, lembu yang ada dosen ni asing ni leka jauh ni dah. Tapi kalau ni amal itu jauh lekan ni dah, awal dosen ni dia, asing orang macam ni, wajib dia balik macam, luar awam eh, soalnya dah nampak awam eh, jauh juga macam apa? Di kini ya sahaja asing orang macam ni jom nak tengah jam sih bi. Yang sah malu dah lepas, pelajar bukan kerja pilih pilih, betul tak? Betul bukan kerja pilih pilih mana? Pelajar. Macam ada di sana, pelajar memang dibuat, memang tidak tu bahagian. Pelajar bukan kerja pilih pilih, pelajar bukan kerja. Iya, pelajar bukan kerja loh, dah sah malu aku tidak ada. Pelajar bukan kerja pilih pilih, bukan kerja sebab dah haya, betul tak? Haya, aduh, dah gua canda aduh, senyap bagus, dah haya, bukan kerja kau. Canda dah kalah aduh, canda, senyap dah kalah aduh, senyap, betul tak? Senyap dah kau, tak mana tu kau dah haya kau. Amanah tu kalau amai jual sih ramalah. Ada adu adu canda adu adu senye, canda adu senye adu ada mian awak kan zaza lepok gurau, tengah jen lekoh. Jauh canda jauh dia orang meni bau dah, di leh iya yang betul dah luar mac. Asyik orang malah luar mac, tengah jen kau bida. Tuh nak kalau buna kau zaman mian amali ngah zaman di bi bi, kau mana pengang ngah jido mabia. Ya. Betul. Tunggu zaman saya dah jahil dah mian jauh buna ini saya rasa mana pengang jido mabia. Mana mana, mana zaman ye ya bila? Tadi. Tadi bila? Pula ye mana mana, ye ye ya ramana, ya bi, mana mana zaman ye jom. Tadi mana zaman ye la? Zaman ye la, pula ye mana zaman ye kong lu le? Lai mana? Lai bila? Hmm. Mana zaman ye jam iku, mana mana zaman ye cuitom le? Alah sombia bila kau ye ya, tapi juga kita awal awal sini pandi ni, dek ni ni ni. Nak pengasuh bayi tu amalu aji je, asuh bayi dah jari luar lor, bayi mana le sweet dressing dah, na, ingat dah ni jauh le sengai dah zizi, na tapi jadi bawa ni, nak kau tanya, asyik korang maju lor, suan dana, jangan usah, ingat dah ni dah nak ni dah usah suka umai, sebab betul tu ni, bukan aji segudi je, na tanya lor, tanya lor, na mana lagi tu kan ni. กันสู้เลยกันสู้ไล่ปงอาบยาไอ้เนี่ยมาอาศัยเราเรียนยี่จี้อัตบ่ายมาบาลูเดมูจี้อจี้จี้จวาร์เลยเนี่ยกันมูจี้จี้จวาร์จวาร์เราดูเลยอ่ะเป็นยามาเลยเนี่ยกันไปมาหมดละมาช่องนี้ไปดูแบบเนี่ยกันไปมาตะขาเลยเล็กกว่าจี้จะคู่ลงโอ้ปาบยาจวาร์ไม่รู้จะดีเดมั้ย ฮะจีใต้ชาตัวละดับเบิ้ลมาโก้มาเจ้ามูเราไม่ได้กงโน่ลาบิสวาสิละโตดีเลยนะ
on the low one side of the Yamasa and I'm at the wall. Oh man, why don't you use the Amajan, the Bremagum General? You want to see Lona Yasada, oh, Yasada, Jungle and come. Some are like the Gunzala Domajan, the Gunza, let us all out on the Zero. Down the leg, no talent the lower, no bit of a dirty pump out of using another dirty bind. Dirty of dirty in each other, Legadia. That's why I'm going to go to the house. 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 ผมน่ะซอซิเลโกจิเมตัวละก็เลจิตะคูนบ่เปลี่ยนเลยนะเดบิมะเลเปียงตะลิ้งโหคานะบอลองกันลงยาได้มานะเปียงแล่นน่ะบ่ามสิฮะล่ะบอลองกันลงยาได้มาอสิระบดิเมกันไปมาเดบิปุณาละซอซิเลโกจิเมตัวละก็อะละเลโกนี่ตะคูนเปียงซ้วยยินน่ะซางูจุย ยังว่ามางาเลตုတ်တင်ရှင်းနေခြင်းကပဲတောရှင်းခြင်းကပဲလာခဲ့တယ်ငါလာရန်တော်မှာကိုကောက်စပါးတရားမှာဆိုတချမ်းပြီးဟာလာခွဲချမ်းပြီးတော့ဆုံးလေးပါလေကအုံးမယ်လို့တွေးမိတယ်အရှင်အားမပေးမိပြီမိမိချင်းမစားပါရခုနေ့မှဆရာရှင်တွေကျွန်တော်ကတန်ခါချင်းဖြစ်ခဲ့ပြီပြောဆိုရခုငါစင်တယ်တော့အပြည့်တို့မရောက်ခဲ့ဘူးစိတ်ဆင်းရဲမဆာနိုင်မအိနိုင်ဖြစ်ပြီးတော့ဟာထားကိုမထနိုင်တော့ဘူးဘာဖြစ်လို့လဲစိတ
Pasih tu, leyo, punai, pada kulan, ayam leyo. Asa angka kan amu, sanya demi siri lah, dogari fizik lah. Remo apa leyo, pada leyo. Remo leyo zaman dulu macam tu, ayam biasa ni mu. Leyo zaman dulu macam leyo, dia tu, senyap ni sah. Hari hari anak anak ayam biasa lah. Ayam biasa, biar ayam lah. Kerana memandan ini. Biasa lah bukan hari ini kalau jauh bukan lah biasa biasa jauh lah mula jauh dulu. Amang lo, ngah dengan jengu kau ke jauh. Negeri balik kembali jauh orang ha. Ini lumia biar ini lumia lah bukan biar ada. Biasa kalau tengah mula, negeri balik kembali bukan benar lo. Aduh yang kau yang jangan mah liang ni balik pergi. Kalau bukan kau ke jauh, siapa mah kau ke jauh. Lepas benda ni yang barang bukan aku bukan, mungkin benar sih darung gua. Di bawah, mila, bukan ini nero asih juga. Jangan sini korang makan, tengah jengkang, mesti kong, bida lagi dah. Laga mana luar ya, si mana larang mula. Hala, mesti mula aku bawa tu, si mana aku jauh lu. Ngah sini ada je, lu mahu ibu sedia je, nama bapa dia. Jauh lah sahre, senjata sahaja tu, terbi. Anak pihal, abis dia kau jauh barang, mien belu pihal ada le. Oh, sih orang mah sih dia jenuh lego tu deh sih ni tu ni masa jual lah muka barai jenuh lekau zaman biar zaman biar dah le. Asih orang kau jangan bila sunyi barai kau melu biar barai kau jenuh lo jauh ya sih ni lo alu sana mah biar zaman babu dah muncul yang bukan biar ni ya. Tapi dah mah masa alu tu babu biar biar lah. Bukan biar sahaja pun lah. Tapi sih dah nama barai kau muncul yang bukan biar barai sih ni tu le. Yang ni tu lah asih orang mah cuma ni babu. เส้นพยาวดีบ้างเลยงาดีดาบ่เส้นบุษบุตรก็เดี๋ยวเจ้าเล่ามุ่งเพื่อสุ่มยาดั้มมุ่งตั้งนาล้อบ้าก็จะมีผิวเสียเลยสุ่มยาดีมาพยาวเลยตั้งนายาสายดีดอกตั้งนายาสายดีเบียร์ตั้งนายาวิ่งมุ่งแต่ละนาทีดอกกูดอกเบียร์เบียร์มันละดอกกับเสียบ้าอบุนตั้งนายาดั้มมาด้วยดั้มมุ่งตั้งนาล้อบ้าเดี๋ยวสุ่มยาอะไรดูว่าอุ้งซาล้อบ้ามุ่งละดูเลเรือหัดเลยเจ้าสิส่งอะไรเลเรือมาด้วยด้านนี่ลูกตัวยาดอมเมย์ยาดอมเมย์ล็อกหันมา
ဘာသာရေးကောင်းရေးကြပလန်ချောင်းရေးစစ်တုံးနဲ့ဟုတ်ကြဲကောင်းရေးကြပလန်ချောင်းရေးစစ်မေးရခြင်းတော့ကတဲ့ဇာတိဥပဒေညာဖြစ်ပွားလာဤတဏယတမတွဲတာတဏလောဘတရားစီကြောင့်ဘယံအားနေသောဒေါသဖြင့်အားနေသောဒေါသဖြင့်စိတ်မကမတန်ကြောင်းရုံထိတ်လမ်းမှုစစ်တုရတာဘေးသည်ဇာတိဥပဒေညာဖြစ်ပွားတဏယတွဲတာတမမှုတဏလောဘတရားစုမှာဝိဘာမရတဲ့အရတ်ဖို့ပေါ်လုံးမြောက်ပြီးသူဤတဏနဲ့တော့ကိုဆိုရင်ဘူး
ာကမိမခဏကပဲ
Pacha Bequa, Bigas, Wajong, a Bemalin, Pisces, Zero, and Lee, the Rizanari Gosser, and Yarra Bunadile. Let them up on Nai Bafigan, eh? What about the Funadi? We don't allow an abad lomo. Toga upset that, you are the Zalanaku resident, no? Bunai, Bunamo, Bianni de Bar. Time me legu Java, Messo, Vidala. The Zame Lasso, Bernal. I time Yero. I'm a little last, sit down, like the image video. Said I examine Bona Bomara. Bomara, a bay mammy, bay for diamond. I don't know, I'm a little social me, the dog up here, I will learn the end. So, what low bad than that? That's the owner, you know? Not a grab, Zule. Sanda Bamati, a jaw. สันดาบมาเทสันดาบมาเทสระโหรโลดาบุดเลยจองขวัญเลยเสียโลเลยไปดาบารณะบีดากงเนี่ยเตยอ่ะเปสสนะเนี่ยไปโกดาบิสันกุนันตาเนี่ยโกงาจองยูซองอันจันซิบิดาอวดดาซาซาติโกเต็งซองยูงเนี่ยไม่เลสิงายันน่ะตัวเปสสนะเนี่ยจะโกตั้วหยอดไปเลยโตเปสสนะเนี่ยยัวระกาวานะเนี่ยโกยูบิดาโตมานัวจองดาโกอะมองโลดิยัวมาตองชีวะอะลุอะลุลุดูตะซงเตยอ่ะสิดะล่ะปาลุดาสิดะเลย ยาวนั้นเนี่ยอ๋อสิบาทเลยโทษเลยก็เบ้ดาบดูเลยเลยน้อยนั้นเนี่ยก็ดูดูเลยอ่ะดูดูเลยอันนี้สิบาทเลยพี่จ้าบีอะไรโทษเลยจะเนี่ยไม่อยากทำดีอะไรอันนี้ก็จะทำไม่ถ้าได้จะนี่มาอีกอันนี้สิบาทอันนี้มาดีอันนี้สิบาทไอ้ต้องสิมาเราได้ดูดีอะไรไม่ยานะดีน่าดูดีขนาดลาเร่สันนิษฐานว่าเราได้คงเดียร์เป็นสันนิษฐานว่าเป็นสันนิษฐานได้ตัวพี่จ้าบีแบบนี้ละอ่ะดูว่าดันบุตรได้น้ำเลยจ้ะ อันนี้ยาตัวเราต้องใช้มาสันนิษฐานว่าเราใช้ในเรื่องต้องใช้มาเราจะมาใช้ได้หรือเปล่าปัจจุบันนะที่น้ำมาใช้ได้หรือเปล่าปัจจุบันเลยปัจจุบันเลยเราจะอะไรเนี่ยตอนนี้มียาตัวนี้ก็ดีดูไอ้ดูเรื่องอะไรนั่นเรื่องอะไรบ้างไม่รู้นายน่ะดีมีด้วยยามาดีมียามาดีต้องใช้ที่นั่นเลยมาใช้ได้หรือเปล่าไอ้คนนั้นนายน่ะก็สุดอันบัดเนี่ยเล่นเงี้ยอุ้ยต้องใช้ก็เลยเราจะมาเรียนตัวบ้าบิดเล่นมาเสร็จ เอ็นเอ็มเอเชียมาเอ็มยูก็ทุบบอกเอเชียมาเนี่ยอะไรอย่างเงี้ยสมมติว่าดูเซลล์มีอะไรเอาไม่ไปเลยเล่นมาซะตอนนี้อยากเห็นแต่คงจะเล่นไปทั้งแต่ก็งานเดียวกันเนี่ยเบ็ดว่าจะเล่นไม่พอจะก้องนะจูบีตอนนั้นไม่ไปแบบว่าดูดีแล้วมั้งเอ้ยมาล่าเช่นงานเนี่ยดูตัวบาร์เลยยันเลยจะพี่น้องมากงเดียร์เลยแบบกันเนี่ยเอ็มยูก็ทุบบอกว่าเป็นงานด่ามองไปดูงานเดียวไม่ไปดูตัวก็เบ็ดว่าอารมณ์เอ็มยูก็พออยู่ได้ทุบบอกไม่มีอ่ะ
ကောင်းကတည်းကအဲ့တော့မှာပြန်တော့ငါဝတ်တန်းစာပြီးပါသေးတယ်အဲ့ဒါလက်ဝတ်တန်းစာတွေပါတယ်ပြီးအဲ့ဒီမှာလည်းအဲ့ကောင်းကုန်းတွေကလုံးမြောက်ကောင်းမွန်တာခဲဝယ်တဲ့အဲ့ဝယ်ပြုတ်အဲ့ခံယောက်ျားတော့ပြန်တော့အရှင်ဒီအဲ့တွေကရောက်လာတဲ့အချိန်မှာအင်းရှိလူအားလုံးအမြည်တွေပါတယ်ပြောလို့ဟာလာခေါ်လို့နှုတ်ဆက်လို့ဝတ်လက်ဆောင်တွေပါတယ်ပေးလို့ဘယ်လိုဖြစ်တာတော့တို့သမားကြလားအကြောင်းတ
ตาเลยมาริญญ์เนี่ยเลยนี่จะจาไปแล้วตลอดมาตะชาทูถือแล้วมันไม่อยู่หรอกนี่เมียนตัวคัดชิดแต่เป็นเนี่ยเหมียวๆสอดชิดอะไรอยู่ตาตาไปแล้วมันไม่ดีหรอกสันนกูสันนกูนั่นน่ะตะนาคาลงไปดิล่ะตาพูดอ่ะสันนกูนั่นน่ะตะนาคาพูดอ่ะกูเนี่ยแหละตะบันดิตะเป็นเนี่ยอะญาจีล่ะหอกบาดะญาสอดตะเป็นเนี่ยตึกบาดะบ่ตลอดมาผิดแต่ค่ะถ้าเส้นดิตะเป็นเนี่ยงาเราก็ป่ะบา ตัวเราตัวนั้นเราสันนิษฐานตัวสันนิษฐานนี่เป็นคนเลยเล่นง่ายเนี่ยอันนี้เด่นสองปีเราเป็นอันดับยันหลังที่อ่ะสิโรบ้านนั้นจะดีกว่าอีมีดอกยันมาจนเราเนี่ยสิอาข้ามาเบียเจ้าทางของลายเอาเสียจะมาเลยเจ้าลายได้ข้ามาเลยไปอาชาดับบ้านเราสองปีเราจนเราลุ้มไม่ใช่วันนี้ยันตัวอาข้าจะได้ดิบเป็นคนเลยอยู่แค่เสียจะมาเลยไม่พอจะกับเจ้าบ้านนั้นจะมีคนยันตัวฮานาดอลลาร์ตัวมาดาวเสียสันนิษฐานเป็นคนไม่ดีเลยดอลลาร์ตัวมาเลยอะไรคนเดียวมาบ
nó lo ba đắp bị đó con tây mà đi lại bà má bây giờ một đầu đang mổ bê bữa đầu bị đó mới đi đó là quá giờ giờ không muốn đi bà đi quá nóng mà mày mà đi giờ lúc khuya là con con mổ phía bên anh ra bị cô chăn nào bây giờ ở đâu đây gì đó quên rồi đấy tu bộ cô bộ sao mà chịu nó tiêu cổ tiêu mà nghe chưa lo cái gì phá ra đi ra xong mà quỳ vào đây khai cho nó sao nào mu nhà đi ra đi cái đâu nào đi ra đi cô chân ra đi ra đi rồi không bao cũng nhà đi là mà xí đó giống là cái rồi chứ không thôi nào đi cái đó mà nhớ rồi bây giờ bên này mà sáng nào mà mu ở đây cái đó phải là thật
Taro sudri loji di ta bi de ka dolo tama da nya da san na ku ri ko yu sa ba na da bi tanga chin kong de tan yau de ka tho dolo tama ga tu a ra dolo tama ga ra tu sai the ra san na ku lo ti chin ma ti ma la tu a ra oh nga da nga chin nga lat saung de nya so bi lo tu a ra da ri lo chin de nga lo si ma la a mya yi si de tho yu la tanga chin kong de ra la tho a dolo tama tanga chin di le nya so san na ku mo ne ko chei bi ra khwa bi de a swe ro la lo tha me cha ye ma bi de mi zi ro ti ya ya ko twai pu so ja不知道家里边哪个安不如没有把你的路呢那样哎这样的话等下就放这里到地地要多咱能不能来不走别想着打来这个路的话等下就啊我哎呀我打这里到几个啊咱不行吧我打一条咱不行吧这里到也咱不行吧咱不行吧这里到我把记录成下这里没记录下康朗梦也他妈咱不行吧这里是哎妈三个你们那边老王的人比那个不错的老王的人老王的人是阿姨不错的阿姨阿姨是我的看的人来的后来对比了你是他名字谁有把他来的但是他来的都不错吧他没有吧那可可不错班里把他欧人会不错的嘛多少么谁有的那看谁有的那看I got a dollar of the Mabawaga and the Sudi Vilon. Not being a border, not the Siaka the Balompsi. Now, do we have Bunaga? You must see what Oza and the other Bonami was in the Bona Lulin, Chawoma, Labi on the Dudo, choosing Dog Yon, a young letter. I got a baronia, a young Twana Chadan. Damadu, Sandaba, Mount Layon, Koya, Namea Molaya, Chadan, a young Twana, Sandaba.像嘛，老王包的面大面的，哎，羊的那来穿金丝的嘛，疙瘩把面上这里头三个公柠檬的，老王的呢，就是不做外的搞木也就安的面嘛。我拿来了，我这个地东个有上的那边老家伙，那啥那边啥到那呢，六零六家的呢，都面我都没啥。江西这边爱东个有金马滩的，山那把东个过那片，东在感觉也多啊，这都水生上那有家人呢，挖掘表示挖大片的，都烂的天下的不够哈，阿飞的。参加的呢，在这边的呢，高人们啊，别种嘛的，搬家都少不了一个，这个老爸嘛，都过阵呢，都起来也讲啊，来不了多久了，这下就是这上边是槟榔岛的路过，出三八东的，那边吃的东端那个家家，我们那来的呢，虽然来了，到这边过家，到这边呢，只能站着来讲嘛，这过家，你家那边的路比到这边嘛那边，啊，这里都阿里亚都罗的，奶奶看，路在那边路比摩来看。摩勒呀，看人家那帮人，那大半嘛，我等个随便随便就，不得，等下那拉的起的，等下我们要来录音，等下来拿音，那肯定不要不着音拉的起。我们那边说，人家都说，我们家那个别多家没来，别说别人多没喽。忙着拉家，别说别人多家也办了没来，办就是没来，俺们也三大把不来安度过的，那都在吃安度过的苦的了，没事不？三大把不来过，梯队干的也来不过，英语都教过，就教广州的，人家那边的抓娃标准的。你看呢？啊，你看到了，毛主席三大把不来，安度过没得？白鹿安度过的工作嘞，俺都是要培养，老干嘛安度过？他过来几周没？不来呢？啊，你看到了，我们家亲戚，啊，你这松松表弟这样，没得那样，你空，都过来，都过三大把不来，俺都过去的。你把啊，你看到了，俺培养俺都过去的了，你呢？什么没讲？讲到咱三大坝不能安度过了，俺都是要拍安度过了，毕竟送咱家没事，我都送家没得，也是多的。你看咱三大坝不能，不能过了，明年你改好了，这点都可以。不能也起码老王一张怪表，我们就来点，还来张表子。不能的表现你没几，钱老板今年个都爸妈的高兴嘛，没事都骗多少了，想我把这咱嘞，别过咱嘞，看那个讲不起了。他家个，路南坝要来哈，他明早别那来呢，别马里巴里来白讲表子。他妈一点嘞，那不像古巴最扯的，知道吧？就是那这呀，就是那这厂，那么哎，人家这厂人呢，人呢比上他人呢，他妈一点人，他老是，他们都培养那样子了，叫做，或者你咋培养，古养那个不怎么不乱木呢？我三大妈不能，你咋培养嘛？六月七月的把我放上多家的，不能也先培养，那个不能变不？那培养培养是好在心里头表变，平时那件东西都讲了，知道吧？三大伯，明早培养的，然后过把子的，满天空打地的，听的，俺阿强表老奶奶听的，对不嘞？明早培养，然后过把子的，满天空打地的啦，培养的了，就阿强过养老奶奶啦，哎，俺弟俩不？他是哎，满天空真没吧，懂了？
မဲသင်ပေးသင်ခြင်းနဲ့ဆိုရင်သင်ပေးမယ်ဒီတိုင်းတော့မရဘူးအာဒါစီဘယ်လောက်ပေးရဟိုပါလဲဟိုတယောက်ရှိသေးတယ်ပြုတော့ခေါင်းခေါက်တဲ့ပုံသားပြုတော့ခေါင်းခေါက်တဲ့ပုံသားလေအယူကခေါက်တဲ့ပုံသားအဲတော်တော်တော်အခေါင်းတစ်ခေါက်ဆိုမဖြစ်နိုင်ဘူးလေဒါဒါတိတဲ့ကာရာအရှင်ဃောရမရှိတော့ဒီပညာတစ်ခုပဲကြောက်ကြံတော့လားဟဲ့လားသင်မယ်တဲ့အဲ့ဒါသင်မယ်တဲ့ဟာဒီပညာသင်လာဦးမယ်လေဘယ်လောက်ပေးရမလဲအပြတ်အပြတ်ဘယ်လောက်ပေးရမလဲဟဲ့လားအခုလည်းဘလောက်ပေးရမလဲပေါ့နော်ပညာသင်မယ်ပေါ့မလိုပါဘူးကွာငါတို့လိုရဟန်းဝင်နိုင်သလားရဟန်းဝင်နိုင်ရအေးစနဘဘုံလည်းပဲခေါ်ဘုံလည်းအေးငါဓာလေးတစ်ခုကျန်းတာကွာဓာသင်လိုက်အောင်မယ်အကြောင်းပြောက်အောင်အကြောင်းပြောက်အောင်ကွယ်အောင်လုပ်နိုင်ငါစပူတော့ကျွန်တော်ကအမြောက်ဆုံးဖြစ်လိမ့်မယ်သင်တို့တောင်းတကြီးမှာခုတဲခုံနေထိုင်နေငါခဏဆောင်ကြငါရပြည့်နဲ့ရသွားရမှာမန္တန်သင်ကပ်အာရနှစ်သက်စီဖရားထံပြေအဲ့ဒါစင်ဖြစ်ခါယူရဟောကြထို့နောက်သန္နဘမရေမြတ်စွာဘုရားရှင်သည်ဒွဋ္ဌိန္တကာရကမရဟောကြားတော်မူသန္နဘမရေကပိတာလောမှာဆိုင်တဲ့တရားတွေသင်ပေးတယ်ဒါတွေကဘာတွေလဲဘုရားဟောတာဒီကမရမန္တန်ရဲ့စေပိုင်းပရိက္ခာမေကွာကာရမန္တန်ကိုရောက်ပြီလဲရောက်သေးဘူးလားစေပိုင်းပရိက္ခာစေပိုင်းအလုပ်တယ်ပုံသားလဲဟာဒါတွေသင်သင်ပြီးတော့ရော့ပိတာလောမှာနခဒန္တာတသောဇပင်မွေးခြင်းခြေသက်လက်သက်သွားအေးအတာအကျော်အာယွန်စရာတွေကွာဒါလျှောက်ရောအဲ့တော့ဂျွန်ရဲ့ဂျွန်ရဲ့ဂျွန်ရဲ့တဲ့ခန္ဓာကိုယ်တတိယကာရကမ္မထသမထသမာဓိဘာဝနာထူထောင်မှုစဖြစ်သွားတယ်အဲ့ဒါအဲ့ကပထမဝါစိတ်ကရောက်သွားတယ်တက်ကလည်းညာရှိတဲ့ပုဂ္ဂိုလ်မနော်ဖရာပူဇော်တဲ့ဒါနကုသိုလ်ကအကျိုးဒါဒါနကုသိုလ်ရဲ့ level ကတော့နိဗ္ဗာန်ကိုညီမှန်ပြုလို့ရှင်အရတဘုနိဗ္ဗာန်ကိုလွယ်လွယ်နဲ့ရတယ်တယ်ဒုက္ခပရိပါဒဝိပဒနာတရားပွားများကြိုးကိုအားထုတ်200 300လောက်အရတဘုကိုကြောင့်ပုံနာများလောက်မြင်းမြင်းရတဲ့အခါဘယ်လိုလဲတကယ်ချင်းမန္တန်တက်ပြီလားကဲလူထပ်ပြီးတော့ပြန်ညဆိုနော်ဘယ်လိုလဲအေးငါလူမထွက်တော့ဘူးမင်းတို့သာသွားကြတော့ပြောလိုက်ဒါနဲ့သန္တပမရေပြောတဲ့စကားကိုကြားတယ်ကဘုန်းတော်ကျွန်တော်သန္တပမရေကမဟုတ်မှန်မှန်ဒီလိုပြောနေပါတယ်ဒါဆိုရဟန်းတို့ယခုကသန္တပမရေဟာအာဘောကုံကရဟန်းနာဖြစ်ပြီးဟုတ်မှန်သောစကားကိုဒါပြောတာကွာဆိုလို့ဒါဒီမှာဟောတာသန္တဝဝိမလန်တုတ်တာဝိပဒနာမနာဝိလမနာဝိလနန္ဒီဘဝပရိခိနံတမံပြုမိဇာမနံဘယ်ဝဲရဟန်းတော်များအုတ်ချသောဝိမလံညမျိုးငါအသင်ကင်းရှင်းသောဝါကင်းရှင်းသောကြောင့်တုတ်တဲ့အပြစ်မထင်သန့်စင်သောဇာနဝပြတ်သက်ရင်သာလက်ဆက်ကြခဲ့သောဝိပဒံနှင့်အပြစ်မထင်ကြည်လင်သောဆက်ရှိသောအနာဝိလံစိလေသာခပင်နောက်ယူခြင်းမှကင်းရှင်းပြီသောနန္ဒီဘဝပရိခိနံဘဝသုံးပါးဝေထား၌လိပ်စားဒွဲ့တာတဏှာလောဘကုန်ခန်းပြီသောတန်ထုခိနာသောဝါခေါ်ကိုရဟန်းတော်ပုဂ္ဂိုလ်တွေဟာအာလူတို့မတို့ဆရာငါပြတဲ့ဗျာမဏံဗျာမဏခေါ်ဆိုပုဂ္ဂိုလ်စင်စေဦးရဲ့ဗျူမိယထာဘုရားတဘာဝအပြင်ဟောကြတော်မူပြီဆိုပြီးတော့ဗျာမဏဘဝမှာတော့ဗဓမ္မပရမဏတကတော့ဘုရားဟောဒေသနာနေရောဆိုတဲ့ကမြတ်သရဝါဒေသောတာပတိဘုဂ်ကိုဆက်ရောက်ကြမြတ်စွာဘုရားအာသမဏသန္နာဘဘုံနာဥထုနော်ဒါတွေကအကုန်လုံးတာဝတိပြီမှာတိလားဝါတွေကနော်ဝါစဉ်ကိုပြောစရာမလိုတော့ဘူးဆိုတော့ရသော်ပြမင်းပြုတ်လို့ရတော့အခါတော်ပါမြတ်စွာဘုရားကောသလတဟိမဝန္တာတောင်းနံပါတောကြောင်ကလေးတခုမှသတင်းတော်နေတဲ့အချိန်အဲ့အချိန်မှာအခုခေတ်လိုပဲတိုင်းပြည်ကမငြိမ်မသက်ဖြစ်နေတယ်တိုင်းပြည်ကလည်းမငြိမ်မသက်ဖြစ်ဘာလို့မငြိမ်မသက်ဖြစ်နေတိုင်းပြည်ကလည်းဆင်းရဲနေကြတဲ့အချိန်ဘာဖြစ်လို့လဲဆိုတော့မိုးရရခေါင်းရာဇဝတ္ထုတွေကအစမပြေအစမပြေတော့မင်းဗန္ဓာကဆော့ရုပ်တယ်ဆော့ရုပ်တဲ့အခါကျတော့ဘလို့ဖြစ်လို့ဆိုတော့ခါတိုင်းလိုအဲဘယင်းကတိုင်းပြည်သားမိုးခါမီလူတွေသာဆင်းရဲတာသူကသာအသုံးဖြုံးမှာမလျှော်ဘူးလေသူအသုံးစေးတကဟုတ်လားအဲ့ဒါသူတို့အသုံးစေးမင်းအသုံးစေးမလောက်တဲ့ကတိုင်းသူပြည်သားတွေကိုညှင်းပန်းနှိပ်စက်ပြီးတော့မင်းပြုတ်နေစားအတင်းအာရမထားတဲ့အခွန်တို့တွေကဇိုင်းနန်နှိပ်စက်ပြီးအခွန်တွေအတင်းတောင်းသူကမြတ်စွာဘုရားကတရားမကျင့်တဲ့မင်းတို့ရဲ့နိုင်ငံမှာဒဏ်မျိုးမျိုးမတရားအခွန်မျိုးမျိုးနှိပ်စက်ခံရတဲ့လူတွေကိုမြင်တနာတဲ့မြတ်စွာဘုရားကအဲ့ဒါအဲ့ဒီတိုင်းပြည်ဒီမှာနေရတာစိတ်နှောက်ရှက်ဖြစ်တယ်ဘုရားပဲသွားနေအမောနာတောင်းချင်ဟုတ်လားအမောနာတောင်းတိုင်းကြီးရတောင်းချင်ပါဗျာကြောကြောင်းငယ်လေးတခုမှလေးကိုယ်တိုင်းလည်းမတတ်ဘူးသူများကိုလည်းမတတ်ပြောသူဥစ္စာပြည့်စုံအောင်လည်းကိုယ်တိုင်းလည်းမပြည့်သူများကိုလည်းမပြည့်သူများလည်းဆိုရင်တော့ကရအောင်ကိုယ်တိုင်းလည်းမလုပ်သူများကိုလည်းမလုပ်စေဘဲမရင်လုပ်ဖို့ရမယ်ဘရင်လုပ်လို့မရဘူးလားဘုရားဆင်းရဲတယ်ဘုရားဆင်းရဲတာဘုရားဘရင်လုပ်ရှင်တာမဟုတ်ဘူးဟုတ်လားသူကရဟန်းတော်မှမင်းပြည့်ခြင်းကတတ်နိုင်ပါသလားကြံနေတယ်ရခုကသူကမင်းပြုလို့ဘယင်ဖြစ်ရှင်ပုံရတယ်အမေဘသူတွင်းနေ
Mana da dwi ni le la. Phaya ba phyet sin mo ya le. Ba yin phyet sin mo ya le la. Ba yin sa da a da. Maw ma mai da so ya a tai wai ni ne. Pi ya do. A da pisi au sa ri ne. Ba yin lout da la ku tu ka mu lo mei chin ya a cha a pe le ba la o chin ya a cha. Yan gor ma o nga khu chin da nao sha khwin ya lai me. Min bi ya a rong mo phyet sin lai me. Phaya da ya bi do tit sa pya. พญาก็บะยินเลิกเสร็จแล้วပြောတာမဟုတ်ဘူးเนาะဘယင်အဲ့လိုမျိုးသူမြောက်မနှိပ်ဆက်ပဲနဲ့ဘယင်တို့လို့မရဘူးလားရနိုင်သလားဖရာကတွေးရသိလားအဲ့ဒါမနှက်ကသူပဲအဲ့ဒါသူအထင်ပေါ့လေဘယင်မဖြစ်ရှင်လို့မဟုတ်မှာစကြမဖြစ်မစင်စင်အောင်စွန့်ပြီးတော့ထားလိုက်စားဟောဘယ်ရလားဘယင်ဖြစ်ရှင်ဒါနဲ့သူကဖရာကလို့တူးတလို့လို့ဘာလို့နော်တော်တော်တကူကြီးတဲ့ပုဂ္ဂိုလ်ပြန်เนาะမနှက်ကလည်းပေါ်သေးတယ်
မလာလာအကျိုးလိုတယ်လို့လည်းနော်ကောင်းတော့တော့မကြတော့မသက်မြတ်စွာဘုရားကိုယ်တိုင်းလည်းမသက်ပြပဲသူများကိုလည်းမပြမသက်ပဲကိုယ်တိုင်းလည်းသူများပြည့်စုံတာမဆုံးရှုံးမဲ့သူများကိုလည်းမဆုံးရှုံးစေပဲသူများကိုဆိုရင်ပူပန်မှုမဖြစ်အောင်တရားသဖြင့်မင်းပြုတော်မူပါတိုက်တွန်းဆိုတာမြတ်စွာဘုရားဟဲမာနရုပ်မင်းငါဒီလိုပြောငါဖះအတန်တာမှာဘယ်လိုတရားကိုသိမြင်နေသလဲမင်းဘာထင်နေလို့လာမိတာတော့ဘောနာကြီးသာဖရာအရှင်မြတ်အဋ္ဌိပတ်၄ပါးတရားပြုတ်ပြည့်စုံနိုင်နေစွာပွားများအပြီးဖြစ်ပါသည်မှန်ပါတယ်အရှင်မြတ်အလိုတော်ရှိဟမွန်တောင်ကြီးကိုရွှေဖြစ်စေကိုစဉ်းကျင်တော်မူလဲဟမွန်တာတောင်ကြီးတွင်ပဲရွှေစင်အဋ္ဌိဖြစ်လျားပါ၏အရှင်မြတ်တို့တရားစဉ်မင်းပြုတော်မူကြမည်စေကျွန်တော်ကရွှေငွေဥစ္စာပြုလို့ရမည်ကိစ္စအသေးသေးကူညီဆောင်ရွက်ပါမယ်တဲ့ဘာဖြစ်တယ်လဲမာနဲ့ဘာလာပြောလဲရုပ်တာဘယ်ရင်လုံးမလားမင်းသာဘယ်ရင်လုံးမယ်ဆိုရင်မာနကတော့ရွှေတွေငွေတွေလိုတော့ပေးပါမယ်လို့ဖရာကပြောတာဟုတ်လားအရှင်မရသာဘယင်လုံးမယ်ဆိုရင်ရွှေငွေဗန္နာမင်းဗန္နာကိစ္စဘယ်သူတောင်းယူမလဲမာနကတောင်းဝင်ယူပါမယ်တဲ့မာနတက်နေတာဗောသူကပရဏနေမလားဘုသာပြည်လက်ပြက်နှက်သားမလားအစားမင်းတော့ရွှေငွေတွေဖန်ဆင်းပေးနိုင်နေတာပဲနော်အဲ့ဒါပပရဒရာနဲ့မြတ်စွာဘုရားပပရဒသုံးနေတာရာဇာနာရူပတကေဝလောဒိဋ္ဌာဝနာလမေကတအိတိဝိဓွာတမန်စရိဇာနာရူပတနေအယောင်တောက်ပြောင်သောအဆင့်ရှိသောသုံးနေတာရွှေကေဝလောမြေကြောင့်မရောတတ်တတ်သောပပတော်ဟိမဝနာတောင်းလောက်နီးနီးချွေတောင်းကြီးဒီဝါကေဝလောသုံးဝနတ္တပပတော်ကြည်တန်ခဲစသည်တော့နေမရောတတ်တတ်သောချွေတောင်းကြီးခုချွေတရားကြည်တို့တန်းတို့နဲ့ရောတယ်နော်ပြန်ဆက်ရတာဒီလားခဲတို့နဲ့ရောတယ်ချွေတာပြတာအဲစစ်စစ်မျိုးချွေရရအဲ့လိုမျိုးချွေတောင်းကြီးတတ်တာအတ္တဘဝရကုသိုလ်ကံတော်ဖြစ်မြောက်လျာတိတ္တတို့ဧကောပပတော်တို့ချွေတောင်းကြီးတစ်ခုကိုကထားပြီးဒွိဒါဝဟိမောန္တာလောက်နှစ်ပြန်ဆောင်သာမြင့်ခေါင်ခိုင်ပြီးရွှေတောင်ကြီးတော်မှာလည်းဧကတတူသောပုဂ္ဂိုလ်အတွက်နာအလံတဏ္ဍာဆန္ဒအလိုပြည့်ဝမစွမ်းနိုင်ဤသည်သို့ဝိဓွာတဏ္ဍာဆန္ဒမပြည့်ဝနိုင်ခဲ့သူဖြစ်တဲ့ကိုဝေခွဲသိမြင်ပညာချင်းတမန်နှလုံး၌နှလုံးတို့ကိုထူဒွါရသုံးဌာနဝဲဓမ္မနဲ့လျော်ညီသူစေဆဲလီကိုစရိစရိယကျင့်ကြံကြိုးကိုပွားများအားထုတ်ရ၏ကြောင့်နာရွှေတောင်ကြီးတထောင်မပြောနဲ့ဒီနှစ်ပြန်กว่า2000ဖန်ဆင်းပြလိုက်ဦးလားဟုတ်လားနာနာပါဒီမှာဟိမန္တတောင်ကြီးတွေအဲ့လောက်2000ဖန်ဆင်းပြလိုက်တဏလောဘသာရှိနေမှာဆိုရင်ဘာဖြစ်တယ်လဲအလိုဆန္ဒပြေဝနိုင်ပါမဟုတ်ဘူးပြရတာပဲတဏလောဘရှိနေမပြေနိုင်ဘူး2000ရပြီ2000ရချင်မှာ2000ရပြီ2000ရ3000ရချင်ဦးမှာဟုတ်လားဟိုလိုချင်းနေအဲ့ဒါဘာမှရမှာမဟုတ်ဘူးပြေမှာမဟုတ်ဘူးဒါမှမဟုတ်ဒုစရဆယ်ပါကိုပဲဒုစရဆယ်ပါအကျင့်ကိုသာကျင့်ကြတဏလိုမလိုက်ကြအာရကိုဇောတို့ကမခတ်တိဇတောအနိဒာနာကာမေတုသောဇံတို့ကထာနမေယဥပရိဝိရိတဝသင်္ကေတိလောကေတတ်တေဝဇံတို့ဝိညာယကအသိခေမာနနဲ့ဖခင်ပြောကြတာလေအများကြီးကွာထားလိုက်တယ်နော်ဘာလို့အမြည်လောက်ဘယ်လိုလဲကဲနောက်ဆုံးခါရလေးပြောပြတော့ဒီပြောတော့အပိုင်း80နဲ့ပြင်ကြတာပေါ့ဒုက္ခယာဝဇရာတိလံဒုက္ခံတတ္တာပဋိဋ္ဌိတာသူခောပညာယပฏิပါလောပါပါဏအကရဏံဒုက္ခံဗျာဟောဒီမှာချမ်းသာခြင်းကြောင့်လည်းဘုရားပြောသေးတယ်ခေါ်တို့တရားနှစ်သာရကဒါတွေပြတကယ်လည်းကြတာဒုက္ခတိလံ၅ပါး၈ပါး၁၀ပါးစသည်ထိုးကြီးများလာကျင့်လာသည်ဆိုယာဝဇာရာဆံပြူသွားကြည်သားရည်ယူခြင်းအိုမင်းတိတာဒုက္ခံချမ်းသာရကောင်းမြတ်တယ်တိလာပြည့်စုံတာဘယ်ဒီကောင်းတယ်လဲအိုရတိအောင်ကောင်းတယ်အိုရတိအောင်ကောင်းတယ်တကယ်တရားကတိလာနော်ပရမညာ2000နေလှစရာပစရာရှုအဝတ်တန်းစားတွေဝတ်စံတဲ့အိုရတိအကောင်းမို့ဟုတ်လားအိုရခါကျန်ဒါတွေမလို့တော့မိမအဖွားဝကြီးဖြစ်မှတခါတဲ့2000နေဆွဲချိုးတွေဘာတွေနဲ့ဟာလဲဝတ်ထားကြည့်ပါသူများကဲရစံဖြစ်ဘူးလားအရွယ်ရှိတော့မတင့်တယ်တိလာကတော့ဘယ်ရွယ်နေနေတင့်တယ်တိလာရှိပ
Pada dia macam mana tak boleh jom ni kau sendiri tak dah, lawi lu dah terada itu kan cahaya jang kau mesti ni lawi terada ya law cahaya jang jujur sih dah mesti terada sih dia bawa belu kau jual lom so siapa lom ni, aku cahaya. Pernah ya lawi lu dah pernah nampak beri balu lah tempat ni ya jual ni tu kau cahaya jang kau mesti ni lawi. Pernah sih macam ni belakang kau ni jadi ni belakang jang ni ni, nanti aku tu semua kamu ager ni anu anu dia jang pasien ni. Pasien membiu jenis itu kan cahaya kau ni kau ni jenis lah bi, ada nausum cahaya ada pak, ni pun aku cahaya, aku tu beli tu ada, jadi cahaya ni pun cahaya, amnya tu ni cahaya tu mah bi, orang di kau naga di la, cahaya tu gua dua juta kat, dah dah, eh lawi lawi lah cahaya tu biu jenis ni lah, binya, lawa atau teh cahaya tu ngah lo, ni pun lebih ada di mana nausum ngah lah ni, mana gu, hora. Mana hobi malu, dia dia nalar ni ada bimari dia dia mana mana kalau dia ada utuh nama siu, tu ama kau ni aja nalar mana dia nak bulan mana muda, nak siapa bulan, dah ada, dia juga mama kau mana, siapa ni? Siapa ni? Mereka apa mengelisa, jauh sama na bawa guna dah dah, bapa kau tu tu bina agama, bau dah nu bawa wina wina dah menu, dah mana bawa wina wina dah menu, dah anu bawa wina wina dah menu, siapa ni? Mereka aja makan dah ni mesti lah, yang apa mengelisa aja makan suka dah mengelisa dia lah, ama na bawa ni dah bawa makan tu. Jauh tak guna dah daro zajengga so zandi lagang jauh bapa kau zajeng makan tu juicy jone ni lagang. Agan nene dapa makan tu jadu tu bini zajeng emas so di lagang. Ati si dia lede di tu makan udam jadu tu. Boleh anu bawa nama jauh bapa ye dekau jenah anu bawa jang. Dama anu bawa wina dekau jadu ye dekau jenah anu bawa jang. Danga anu bawa wina danga jadu ye dekau jenah anu bawa jang. Wina dah payah dia danga aku ayam biu ye boleh buat jadu ni tu nampai konsen ni kau tinja buat jadu ni ni jauh na. Asyik biar ada biar ada, cawan tak biar ada ni dah walau, dah wni ada kuih dah, kuih dah tu dah walau ada kencing lembu biar cendol, endu kau sama tu jauh jauh bahaya orang dari. Dah, dah, dah.